ချင်းမွန်းနာမှာကျင်တတ်တဲ့ကဲ့ရတာကိုလည်းလက်ခံနိုင်ရမယ်ချင်းမွန်းနာလေးကြတော့ချီကျူတာလေးကြစိတ်သက်သာရကဲ့ရတာမခံနိုင်ဘူးလူတွေမှာနည်းနည်းလေးပြပြောတာမခံနိုင်အထက်ရောက်တဲ့လူပို့ဆိုတော့သတိထားရအထက်ရောက်လေပို့သတိထားရတယ်အမြင့်ရောက်လေလေအတိုက်ခံရလေပဲဟိုးတစ်ပင်ထိပ်ပြားမှာဟိုးထိတ်ဆွမ်းအရွက်ကလူးနေတာလေများများတိုက်တော့အထက်ရောက်ရင်ပို့အတိုက်ခံဒါသဘာဝအဲ့ဒါကိုသိရချို့ကကိုယ့်ကိုဝေဖန်နိုင်မခံနိုင်ဘူးကိုယ့်ကိုပြောလိုက်မခံနိုင်ဘူးကိုချစ်ရတဲ့သူပြောလိုက်လည်းမခံနိုင်ဘူးဟောကောင်းတာလေးတွေကြတော့ညင်ပြီးကျဉ်တတ်ပြီးတော့ကောင်းတာပြောလာတဲ့အခါကျတော့မခံနိုင်ဘူးဆိုရင်ဒါလောကဓာတ်မခံနိုင်သေးတာပဲအကောင်းလေးမှာကျဉ်တတ်တဲ့မကောင်းလေးကိုလည်းပဲခံနိုင်ရှိအောင်ကြိုးစားပါကဲ့ရဲ့ချင်းချီးမွမ်းခြင်းစကားလုံးကတတ်မှတ်တာချစ်ရင်အကောင်းပြောမယ်မုန်းရင်အဆိုးပြောမယ်ဒါသဘာဝဒီစကားလုံးတွေကြမှာလိုက်ပြီးခံစားနေလို့ကတော့ကိုယ့်ဘဝသူများစကားလုံးမှာလမ်းဆုံးမှာဒါကြောင့်အဲ့ဒီအတက်ကြလဲခံနိုင်ရှိအောင်ကြိုးစားဖရာကနောက်ဆုံးအချက်လေးကဒုက္ခဒုက္ခဘဝမှာလူတိုင်းကြုံတွေ့ရမယ်တတ္တဝါတိုင်းကြုံတွေ့ရမယ်ချမ်းသာဆင်းရဲပဲဟိုချမ်းသာတဲ့ခါလည်းရှိတယ်ဆင်းရဲတဲ့ခါလည်းရှိတယ်တခါတခါလူတွေတွေးနေရတဲ့လူတွေခံစားရတဲ့ချမ်းသာဆိုတာကလေသဘာဝဓမ္မအပြင်ကြည့်မယ်ဆိုရင်တော့အမှန်ချမ်းသာမဟုတ်ဘူးတရင်ကချမ်းသာပဲယန္တာမဖြစ်သေးသမျှသစ္စာတရားကိုမသိသေးသမျှဒုက္ခအမှန်တရားကိုမရနိုင်ဘူး happiness ပျော်ရွှင်မှုအမှန်တရားကိုမရနိုင်ဘူးလောကသဘာဝတွေ့နေတဲ့လောကချမ်းသာလေးဆိုတာချမ်းသာမရှိဘူးလားမဟုတ်ရှိတယ်ကာမဒုက္ခကာမဂုဏ်ချမ်းသာလို့စာပေမှာလာပြီးသားဒါပေမဲ့ तू ကတရင်ကချမ်းသာပဲဖြစ်စီတာ तू ကသစ္စာဒုက္ခလောက်မချမ်းသာဘူးဓမ္မဒုက္ခလောက်မချမ်းသာကာမဒုက္ခကခံစားတဲ့အခိုက်အတန့်လေးချမ်းသာဒါပေမဲ့ तू ကဘုံဝမ်း